မှာကြိုဆိုပါရရှင်ဒီချက်ကတော့တတိယရင်ကိုသင်ကြားပေးနေတယ်ဒီချက်သင်စားပါသတော်မမီတို့အားလုံးပဲမင်္ဂလာပါရှင်ဒီချက်တို့ဒီနေ့မှာလူမှုရေးဘာသာရပ်ကိုလေ့ကျင့်သင်ခန်းစာလေးကိုတူတူလေ့လာကြမယ်လူမှုရေးမှာဒီချက်တို့ကအရှိကသင်ခန်းစာလေးတွေဖြစ်တဲ့မမောင်တို့ခြေရွာအကြောင်းလေ့လာပြီးသွားပြီဆိုတော့ဒီချက်တို့မမောင်တငယ်ချင်းခြေရွာအကြောင်းလေးလေ့လာပြီးသွားပြီအဲ့ဒီမှာမမောင်တငယ်ချင်းရဲ့ခြေရွာလေးကဇီးပြူကုန်းခြေရွာရဲ့အဲ့ဒီမှာစဘာစိုက်ပါရဲ့စဘာစိုက်ပြူရဲ့အကြောင်းလေးကိုဒီချက်နဲ့တူတူလေ့လာမယ်မမောင်တငယ်ချင်းနေထိုင်တဲ့ခြေရွာရှိစိုက်ပျိုးရေးလုပ်ငန်းနဲ့ဒီကျတော့မမောင်တငယ်ချင်းကဘယ်ခြေရွာမှာနေရလဲဟုတ်တယ်ဇီးဖြူကုန်းခြေရွာเนาะဇီးဖြူချွန်းခြေရွာเนาะအဲ့ဒီဇီးဖြူချွန်းခြေရွာမှာဘာစိုက်ပျိုးရေးလုပ်ငန်းတွေလုပ်လဲဆိုတော့ခြံစိုက်ပျိုးရေးရှိတယ်တိနှံစိုက်ပျိုးရေးလုပ်ငန်းရှိတယ်ခြံစိုက်ပျိုးရေးလုပ်ငန်းမှာကဘလူးပင်တွေကိုစိုက်လဲဆိုရင်သမောပင်ကုန်းပင်ငပြောပင်ဆိုတဲ့အဲ့ဒီလုပ်ငန်းတွေကိုစိုက်တယ်တိနံစိုက်ပျိုးရေးမှာကြတော့ပဲမျိုးမျိုးတို့စဘာတို့ကိုစိုက်ပါတယ်အဲ့ဒီလုပ်ငန်းတွေထဲမှာစဘာစိုက်ပျိုးရေးလုပ်ငန်းကတော့အဲ့ဒီမမောက်တငယ်ချင်းခြေရွာဖြစ်တဲ့ဇီးဖြူချွန်းခြေရွာရဲ့အဓိကစီးပွားရေးလုပ်ငန်းတစ်ခုဖြစ်ပါတယ်တဲ့အဲ့တော့စံသမားရအောင်ဘယ်လိုတွေစိုက်ကြလဲဘယ်လိုတွေလုပ်ကြလဲဆိုတော့ကလေးတွေကိုစဉ်းစားကိုင်းလိုက်တော့ကလေးတွေကနေပြီးတော့လဲထွန်ရတယ်တဲ့စဘာမျိုးစေ့ကိုစိုက်ရတယ်တဲ့ပြီးတော့စဘာရတဲ့အခါမှာစဘာကိုရိတ်မယ်ပြီးရင်အဲ့ဒီစဘာကိုနေလန်းရပါတယ်ဆိုပြီးတော့ကလေးလေးတွေကဆွေးနွေးထားတာเนาะကဲဒါဆိုရင်ဒီချက်တို့ကစဘာစိုက်ပျိုးရေးအကြောင်းကိုဒီချက်နဲ့တူတူလေ့လာကြည့်ရအောင်ဒီဘက်မှာစဘာစိုက်ပျိုးဖို့အတွက်ပထမအဆုံးမြေပြုတ်ပြင်နေတဲ့ပုံလေးเนาะအဲ့တော့ဘယ်လမှာလုံလဲဆိုရင်သူတို့ကဒီချက်တို့ရဲ့မြန်မာလဖြစ်တဲ့နေုံလကိုမြန်မာလကိုအသုံးပြုပြီးတော့ဇီးပြူချွန်းချေရွာလူတွေကစဘာကိုစိုက်ပျိုးကြတာပါပထမဆုံးနေုံလလို့ခေါ်တဲ့မိုးတွေရွာပို့ပေါ့เนาะမိုးစတင်ရွာသွင်းတဲ့လပေါ့အဲ့ဒီလမှာစဘာစိုက်ပျိုးဖို့အတွက်အရင်ဆုံးဘာလုပ်လဲဆိုရင်မြေကိုပြုပြင်ပေးပါတယ်ဘာလုပ်လဲဆိုတော့မိုးစတင်ရွာသွင်းတာမို့လို့မြေကိုထွန်းရပြုပြင်ဖို့အတွက်အကောင်းဆုံးအချိန်ဖြစ်လို့ပါတဲ့ဒါဆိုရင်တသောမိတို့ဒီချက်ကိုဒါလေးကိုတစ်ခေါက်လောက်ဖတ်ကြည့်ပါဦးနေုံလတွင်မိုးစဘာစိုက်ပျိုးမိမြေကိုစတင်ပြုပြင်ရသည်ထိုအချိန်သည်မိုးစတင်ရွာသွင်းသဖြင့်မြေကိုထွန်းရပြုပြင်ရန်အကောင်းဆုံးအချိန်ဖြစ်သည်ကဲနေုံပြီးတော့ရင်ဘာလာလာလဲဆိုတော့ဝါဆူလာလာပါတယ်ဝါဆူလာမှာကြတော့ဒီချေတို့ကနေုံလာမှာမြေတွေကိုပြုတ်ပြင်ပြီးသွားပြီဆိုတော့ဝါဆူလာရောက်တဲ့အခါမှာမျိုးကောင်းမျိုးတန့်စဘာမျိုးစေ့တွေကိုရွေးချယ်တယ်ပြီးရင်အဲ့ဒီစဘာမျိုးစေ့တွေကိုအညှောက်ဖောက်ရပါသေးတယ်အညှောက်ဖောက်ပြီးတော့မှဒီချေတို့ကပြုတ်ပြင်ပြီးတဲ့မြေပေါ်မှာနေုံလာမှာပြုတ်ပြင်ခဲ့တဲ့မြေပေါ်မှာဒီချေတို့ဘလို့စိုက်ပြိုးလဲဆိုတော့ဒိုက်ရိုက်မျိုးစေ့ချတဲ့စနစ်နဲ့စိုက်ပြိုးတယ်ပုံလေးကိုကြည့်မယ်နော်ဒါကစဘာမျိုးစေ့ကျဲနေတဲ့ပုံလေးအဲ့ဒီအချိန်မှာလေခွင်းမှာရေတွေများနေလို့ရှင်ဘာလို့ပေးရလဲဆိုတော့ရေတွေထုတ်ပေးရပါတယ်ရေအရန်ဝတ်တဲ့အခါမှာစဘာမျိုးစေ့တွေကပျက်စီးနိုင်တဲ့အနေအထားရှိလို့เนาะဒါဆိုရင်ဒီချက်ဒီစာပိုက်လေးဖတ်ပြပေးမယ်တသောမိမိတို့လည်းတစ်ခေါက်လိုက်ဆိုပေးမယ်เนาะဝါဆိုလာတွင်မျိုးကောင်းမျိုးတန့်စဘာမျိုးစေ့များကိုရွေးချယ်၍အညှောင်းဖောက်ကပြုပြင်ပြီးမြေတွင်ဓာတ်ရိုက်မျိုးစေ့ချသည့်စနစ်ဖြင့်စိုက်ပျိုးသည်ထိုအချိန်တွင်လေတွင်တဲ့၌ရေများနေပါကရေထုတ်ပေးရသည်ဟုတ်ပြီကဲဒါဆိုရင်ဝါဆိုလာပြီးတော့ဘာလာလာလဲဝါကောင်ကအတော့ဝါကောင်လာမှာဒီချေတို့မိုးတွေကအရန်ရွာနေပြီပေါ့နော်အဲ့လိုမိုးတွေအရန်ရွာတဲ့အခါမှာလီယောင်ကြီးရရှိမှုကနည်းပါတယ်နေထွက်တဲ့နေရတည်းကနည်းတာပေါ့နော်အဲ့လိုခါမျိုးမှာကြတော့တဲ့စဘာပင်တွေပွားများစေဖို့အတွက်သူ့ရဲ့ဘေးနားမှာမလိုအပ်တဲ့ပင်တွေကိုပေါင်းပင်လို့ခေါ်တယ်အဲ့ဒီပေါင်းပင်တွေကိုပေါင်းနှုတ်မယ်ပြင်းမြေကြီးတွေကျင့်နေမှာဆိုလို့မြေတွေစွာပေးမယ်ပြီးတော့ဒီလိုမြေရောသာကျွေးခြင်းတွေကိုစနစ်တကျပြုလုပ်ပေးရပါတယ်တဲ့ကဲအဲ့ဒါဘယ်လမှာလုပ်တာလဲဝါကောင်လမှာเนาะဟုတ်ပြီဒါဆိုရင်ဒီစာပိုက်လေးကိုဒီချက်ဖတ်ပြပေးမယ်တေချာလေးနောက်ထောင်မယ်เนาะဝါကောင်လတွင်မိုးများပြီးနေအောင်ကြီးရရှိမှုနေပါသည်ထို့အချိန်တွင်စဘာပင်ပွားများစေရန်ပေါင်းနှုတ်ခြင်းမြေစွာခြင်းနဲ့မြေရောသာကျွေးခြင်းတို့ကိုစနစ်တကျပြုလုပ်ရသည်ဒီဘက်ကပုံလေးကိုကြည့်လိုက်ပါမြေဩဇာကျွေးနေတဲ့ပုံလေးเนาะကဲနောက်လာကဝါကောင်လာပြီးတော့ဘယ်လာလဲဆိုရင်တော်တင်းလာအောင်ရောက်ပါပြီတော်တင်းလာရောက်တဲ့အခါမှာပုံထဲမှာကြည့်လိုက်ပါအောင်စဘာပင်လေးတွေကစဘာအသီးလေးတွေပွင့်နေပြီเนาะစဘာပင်တွေတီးပွင့်တဲ့အချိန်ဖြစ်ပြီအဲ့လိုစဘာပင်တွေမှာတီးပွင့်တဲ့အချိန်ဖြစ်တာကြောင့်ဘာခတ်အရေးကြီးတာလဲဆိုတော့ပို့ပြီးတော့ရှင်သန်အောင်ပို့ပြီးကြီးထွားအောင်လို့မြေဩဇာကျွေးရတယ်ပြီးရင်အဲ့ချိန်မှာကလည်းရေရရှိဖို့အရန်အရေးကြီးတဲ့ကာလဖြစ်ပါတယ်တဲ့အဲ့ဒါကတော်တလင်းလာမှာနော်ကဲဒါဆိုရင်ဒီချက်ကိုတစ်ခေါက်ဖတ်ကြည့်မယ်တော်တလင်းလာတွင်နေရောင်ကြီးပုံမှန်ရရှိသောကြောင့်စဘာပင်များကြီးထွားလာသည်ထို့အချိန်သည်စဘာပင်များတီးပွင့်ချိန်ဖြစ်သောကြောင့်မြေဩဇာကျွေးရသည်
ရေရရှိရင်လည်းအလွန်အရေးကြီးသည်တဲ့ကဲနောက်ဆုံးဒီချေတို့သတင်းကျွတ်လောက်ကိုရောက်ရှိလာပါပြီ။သတင်းကျွတ်လောက်ကြတော့ဒီချေတို့မိုးရသည်မဟုတ်တော့ဘူးเนาะမိုးရင်းကင်းစင်ပြီးတော့မိုးလေကင်းလာတဲ့သတင်းကျွတ်လောက်ကိုရောက်ပြီ။အဲ့ဒီချိန်မှာမိုးရသွန်းမှုနည်းပြီးတော့ရာသီဥတုတွေကခြောက်သွေ့လာတယ်။အဲ့ချိန်မှာစပားပင်လေးကဘယ်ရွယ်ရောက်လာပြီဆိုတော့ရင်းမဲ့လာပါပြီတဲ့။ရင်းမဲ့လာတော့ဗာနဲ့ဒီချေတို့ကအဲ့ဒီစပားပင်တွေကိုရိတ်လဲဆိုရင်စက်တွေကိုသုံးပြီးတော့ရိတ်သိမ်းချွေလေးလေးရှိပါတယ်တဲ့။ဒီဘက်ကပုံလေးမှာစပားပင်တွေကိုရိတ်သိမ်းချွေလေးနေတဲ့ပုံလေးเนาะ။ရဲ့ဒီစားလေးကိုဒီချက်တစ်ခေါက်ဖတ်ပြပေးမယ်။တရင်ကျွတ်လာရင်မိုးရွာသွန်းမှုနေပြီးရာသီဥတု6တွေ့လာသည်။ထို့အချိန်တွင်စပားများရင့်မဲ့လာသည်ဖြင့်ဆက်ဖြင့်ရိတ်သိမ်းချွေလေးကြသည်။ကဲအဲ့တော့ဒီမှာစပားပုံကြီးရှိရယ်နော်စပားပုံကြီးအကြီးပဲ။အဲ့ဒီချွေလေးပြီးတဲ့စပားတွေကိုမပြီးသေးဘူးနော်အချောက်လန်းမှုလိုအပ်သေးတယ်။အချောက်လန်းမှုအတွက်ကနေအောင်ကြီးကောင်းစွာရရှိဖို့အရန်ကိုအရေးကြီးပါတယ်တဲ့နော်နေအောင်ကြီးနဲ့တို့ကအချောက်လန်းတာနော်စာလေးဖတ်ကြည့်ရအောင်ချွေလေးပြီးတော့စပားများကိုအချောက်လန်းရဲ့အတွက်နေအောင်ကြီးကောင်းစွာရရှိရည်သည်အလွန်အရေးကြီးသည်ကဲအဲ့တော့ဒီချေနေအောင်ကြီးလဲအချောက်လဲခံပြီးသွားရင်နေအောင်ကြီးကောင်းကောင်းနဲ့အချောက်ခံပြီးသွားပြီဆိုရင်နောက်ဆုံးမှာမလုပ်လဲဆိုတော့အဲ့ဒီစပားတွေကိုဆန်ရရှိအောင်လို့ဆန်စက်ကိုပို့ပြီးတော့ကြိတ်ခွဲလိုက်တဲ့အခါမှာဒီချေတို့လိုချင်တဲ့နောက်ဆုံးဆန်ကိုရရှိပါပြီထို့နောက်အချောက်ခံပြီးသောစပားများကိုစမ်းစက်သို့ပို့ပြီးကြိတ်ခွဲရသည်။ကဲဒါဆိုရင်ဒီချေတို့အဆင့်ဆင့်လေးတွေပြန်ပြီးတော့လေ့လာကြည့်မယ်နော်။ခဏကဒီချေတို့စိုက်တဲ့စပားကမိုးစပားနော်။အဲ့တော့စပားစိုက်ပြုတ်ပုံအဆင့်ဆင့်ကိုကြည့်တော့ပထမဆုံးလဖြစ်တဲ့နေုံလမှာစပားစိုက်ပြုတ်မိမျိုးကိုပထမဆုံးစတင်ပြုတ်ပြင်တယ်။ဘာလို့လဲဆိုတော့အဲ့ချိန်ကမိုးစတင်ရသွန်းတဲ့ကာလမဟုတ်လို့ဝါဆိုလာကြတော့နေုံလာပြီးတော့ဝါဆိုလာမှာမလုပ်လဲဆိုရင်စပားမျိုးစေ့တွေရွေးချယ်တယ်ပြီးတော့အမြောက်ဖောက်ပြီးတော့ခဏခါတချေတို့ပြုတ်ပြင်တာမျိုးပေါ်မှာဓာတ်ရိုက်မျိုးစေ့ချစနစ်နဲ့အပင်တွေစိုက်တယ်စပားပင်တွေကိုစိုက်တယ်ပေါ့နော်ဝါဆိုလာပြီးရင်ဝါကောင်လာရောက်ပြီးဝါကောင်လာမှာကြတော့တချေတို့ကအပင်လေးတွေကနည်းနည်းလေးထွက်လာပြီးဆိုတော့ပေါင်းနှုတ်တယ်ပြီးရင်မြေဆွပြီးတော့မြေဩဇာကျွေးပါတယ်ပြီးရင်တော်သလင်းလာတော်သလင်းလာမှာကြတော့စပားပင်တွေကတီးပွင့်နေဖြစ်လာပြီအဲ့တော့ဘာလို့ဘာရမ်းရေးကြည့်လဲဆိုရင်မျောစာလဲကျွေးရတယ်ရေရရှိဖို့ကလည်းအလွန်ရေးကြည့်ပါတယ်တဲ့ရေကိုနိုင်နိုင်လေးလောင်းပေးရတာပေါ့နော်တရင်ကျွတ်လာရောက်တဲ့အခါမှာစပားတွေကရင့်မဲ့လာတော့ဒီချေတို့ကစက်တွေနဲ့ရိတ်သိမ်းချွေလေးပါတယ်အဲ့ဒီရိတ်သိမ်းချွေလေးထားတယ်နောက်ဆုံးအဆင့်မှာကျတော့ဆန်ဖြစ်ဖို့အတွက်ကိုဘလို့နောက်ဆုံးမှလို့ပြုလုပ်ပေးရသေးလဲဆိုရင်ချွေလေးပြီးတဲ့စပားတွေကိုအချောက်ခံတယ်ဘာနဲ့အချောက်ခံလဲနေအောင်ကြီးနဲ့เนาะနေအောင်ကြီးကောင်းကောင်းနဲ့6ခံပြီးတော့มาစံဆက်ကိုပို့လိုက်တဲ့အခါမှာစံနေဖြစ်နေကြိတ်ခွဲပါတယ်ဒါဆိုရင်ဒီချေတို့လိုချင်တဲ့နောက်ဆုံးစံဆင့်ကိုရောက်ပြီเนาะအဲ့ဒီစံအောင်မှာဒီချေတို့ကနည်းနည်းရက်ရက်ကိုဖြန့်ပြူးပြီးရောင်းချပါတယ်ရတဲ့တော့ဒါဆိုရင်ဒီချေတို့စပားစိုက်ပြူးတဲ့ပုံလေးကိုကြည့်ကြည့်မယ်เนาะဒါကစပားစိုက်ပြူးနေတဲ့ပုံလေးတွေပါရင်ခက်ကတော့ဒီချေတို့နွားတွေကိုထုံရက်ပြီးတော့စိုက်ပြူးတယ်เนาะနွားတွေအုံပြူးပြီးတော့စိုက်ပြူးကြတဲ့ပုံလေးဟုတ်ပြီတော်တော်များများအားလုံးပဲကျေးဇူးများတင်ပါရှင်